မင်္ဂလာပါရှင်ကျမကတော့ချွတ်ချွတ်ဆက်မှာဒီပီပီရုံမြင့်တန်ချားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။ပဲခူးမြို့ရှိဝင်းနေမိတ္တယုံကျောင်းဆရာတော်ပြစ်ဒဏ်ခံရတဲ့ဖြစ်စဉ်ကိုထုတ်ဖော်မိကြခဲ့တဲ့မင်္ဂလာတုံမြို့နယ်ရှိကံသုံးစင်ကျောင်း၌ဆရာတော်ရဲ့ကျောင်းမှာစစ်တပ်ကတပ်ဆွဲထားတယ်လို့ဒေသခံတွေစီကသိရပါဗျ။မင်္ဂလာတုံမြို့နယ်တင့်မြင့်ဆောင်ကကြည်ရွက်မှာရှိတဲ့ကံသုံးစင်ကျောင်းမှာစစ်တပ်ကအခင်းဖြစ်တဲ့နေ့ကလေးကရောက်ရှိတပ်ဆွဲထားတာဖြစ်တယ်လို့ဆိုပါတယ်။စာဖြစ်တဲ့နေ့ကလေးကအခုထိဆွဲထားတော့လို့အဲ့ဒီကျောင်းနေထိုင်သူတူကပြောပါတယ်။ကံသုံးစစ်ကျောင်းဆရာတော်အနေနဲ့ကျောင်းကိုပြန်ရောက်တယ်လို့မကြားရသလိုလုံခြုံရေးတွေရှိနေလို့တွားရောက်စုံစမ်းမေးမြန်းလို့မရသေးဘူးလို့ဒေသခံတွေကဆိုပါတယ်။အခုလို့စစ်တပ်ကလုံခြုံရေးယူတက်ဆွဲတာဟာဆရာတော်ရဲ့တပည့်တန်ကာတွေနဲ့တကာတကာမတွေမကြင်မနက်ဖြစ်ပြီးစူပူမှာကိုစိုးရိမ်လို့ဖြစ်နိုင်တယ်လို့လည်းဒေသခံတွေကဆိုပါတယ်။ဝင်းနေမိတ္တယုံဆရာတော်နဲ့ကံသုံးစစ်ဆရာတော်တို့လိုက်ပါလာတဲ့ကားဟာဇွန်လ19ရက်မနေ့စနေခွဲလောက်ကမန္တလေးတိုင်းငဇုံမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့တွေရဲ့ပြစ်ခတ်တာခံရပြီးနောက်ဝင်းနေမိတ္တယုံဆရာတော်ဟာပြန်လည်တော်မူခဲ့တာဖြစ်ကြောင်းကားပေါ်အတူပါတဲ့ကံသုံးစစ်ဆရာတော်ကဇွန်လ20ရက်မှာမိတ်ကြားခဲ့ပြီးနောက်ကားကိုလုံခြုံရေးအရာပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းစစ်ကောင်စီဘက်ကမနေ့ကဝန်ခံပြောဆိုခဲ့ပါတယ်။ဒါ့အပြင်တရားရခဲ့တဲ့ကံသုံးစစ်ဆရာတော်ကိုအရင်ဆုံးဆဲကုမပေးဘဲနန်းတွင်ခေါ်ပြီးအချိန်ချင်းစစ်ဆေးမေးမြန်းခင်ရကြောင်းလဲမိတ်ကြပါရရှင်ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာဇွန်လ20ရက်ည9နာရီလောက်ကစစ်ပင်းရှောင်မှုထွက်ပြေးလာတဲ့ပြည်သူ50လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်တိန်းနံကျေးရွာနဲ့နိုင်ကန်ကျေးရွာကနေစစ်ပင်းရှောင်မှုထွက်ပြေးလာတဲ့ပြည်သူ48ယောက်ကိုစစ်ကောင်စီတပ်ကကြောက်တန်းကြီးရွာလမ်းဆုံနားမှာကိမုံဝတ်ပြီးဖန်စီခဲ့တယ်လို့စစ်တွေဒေသခံတယောက်ကပြောပါတယ်ဖန်စီခံရတဲ့အထဲမှာတက်ကြီးရွယ်အိုကလေးတငယ်တွေနဲ့အမျိုးသမီးတွေအများစုပါဝင်ပြီးတက်ပွဲတွေကြားထဲမှာပိတ်ပြီးလို့စစ်ကောင်စီဘက်ကလူသားတိုင်းပြုလုပ်မှာကိုကြောက်ပြီးအာရခတက်တော်အေအေရဲ့ထိန်းချုပ်နေမြေထဲကိုထွက်ပြေးလာကြတာလို့ဆိုပါတယ်ဖန်စီခံရတဲ့သူတွေကိုစစ်တွေအခြေဆိုင်ဒါကဆထဲမှာစစ်ဆေးမေးမြန်းနေပြီးပြန်မလွတ်ပေးသေးဘူးလို့သိရပါတယ်ဇွန်လ19ရက်နေ့ကလည်းစစ်တွေမြို့နယ်အမြင့်ကျွံရွာကနေစစ်ဆောင်မှုဆက်လီနဲ့လာတဲ့ပြည်သူ၁၁ယောက်ကိုစစ်ကောင်စီရဲတပ်ကတနက်နဲ့ပစ်ခတ်လို့အမျိုးသား၂ယောက်သေဆုံးပြီးအမျိုးသမီး၅ယောက်ကိုတော့စစ်တပ်ကဖမ်းဆီးသွားပါသေးတယ်။ဖမ်းဆီးခံရသူတွေထဲက၃နှစ်အရွယ်ကလေးတစ်ယောက်အပါအဝင်အမျိုးသမီး၃ယောက်ကိုပြန်လွှတ်ပေးခဲ့ပြီးကျန်တဲ့အမျိုးသမီး၂ယောက်ကိုတော့ဆက်ဖမ်းထားတယ်လို့သိရပါတယ်ရှင်။ဝင်းနေမိတ္တယုံကျောင်း၌ဆရာတော်အပါဝင်စစ်ကောင်စီရဲ့တပ်ဖြတ်မှုကြောင့်နိုင်ငံတော်ဝက်မှာတန်ခါ52ပါးပြည်လုံတော်မူခဲ့ပါတယ်။တန်ခါကိုတပ်ဖြတ်တဲ့အမှုဟာပစ္စနန္ဒရိယကံထိုက်တဲ့ပြမှုဖြစ်ပြီးတန်ခါတို့တရက်လုံးကစစ်ကောင်စီကိုတပိတ်မှောက်တော်လှန်ကြဖို့ချွေးဝါရောက်ဆရာတော်တွေကမိတ်ဆွေလိုက်ပါတယ်။ဒီသတင်းကိုသတိချမ်းသာပေးပို့ထားပါတယ်ရှင်။ဝိုင်းပြီးတော့ဘောကားပပိုင်းပြီးပြလိုက်တာကိုနေချေရှိချင်လို့ရှိနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဝင်ပဲခူးမြို့ဝင်းနေမိန်သာယုံကျောင်းတိုက်ဆရာတော်အရှင်မုံနေတာပြည်ဝင်သားဟာမန္တလေးတိုင်းတတဦးခရိုင်ငန်းစုံမြို့နယ်ထဲမှာဂျွန်လ19ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့တာပါဂျွန်လ19ရက်နေ့ညပိုင်းမှာစစ်ကောင်စီက PDF တွေပြစ်ခတ်လို့တည်ဆုံးတာလို့လိန်လဲကြေညာခဲ့ပေမဲ့ဖြစ်စဉ်မှာအတူရှိနေတဲ့ကံသုံးစင်ဆရာတော်ကဂျွန်လ20ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေပြစ်ခတ်လို့ပြန်လည်တော်မူတာလို့မိန့်ကြားခဲ့ပါတယ်တန်ခါကိုတပ်ဖြတ်တဲ့အမှုဟာပင်စာနန္ဒရိယကံထိုက်တဲ့ပြမှုဖြစ်ပြီးငါရုတရလုံးကစစ်ကောင်စီကိုတပိတ်မှောက်တော်လှန်ကြဖို့လိုပြီးလို့ဆရာတော်ရဲ့စာတင်သားဖြစ်ခဲ့သူဆရာတော်မင်းတုံညာကမိန့်ပါတယ်။တေရှန်ချက်ကျောင်းနေအစ္စလမ်ပလီကျောင်းနေအိန္ဒုဖျားရှိခိုးကျောင်းနေအလုံးနဲ့ဒါဖြစ်စည်းတယ်မိရှို့တယ်လေရင်နဲ့ဘုံကျဲတယ်ဦးဇင်းတို့ဘုံကျောင်းနေဟေ့ဆိုရင်လေဒါတရားကြော်တော့ပါပဲ။ယနေ့ဘုံကြီးတွေဟေ့ဆိုရင်လေအခုဆရာတော်ကြီးအပါဝင်ဟေ့ဆိုရင်50နဲ့2ပါးထိရှိနေပြီပေါ့နော်။ဒါတို့လေရင်နဲ့ဘုံကျဲလို့ပြန်လုံတော့မူသွားတာစာရှိကြီးဖြစ်ပေါ့။ဒီလိုတွေအသက်ခံနေကြရတာပေါ့။အလုံးယနေ့ရန်3သိန်းကျော်ရှိတယ်ဒီလချင်း6000ကျော်ရှိတယ်ဒါတွေကိုတိတိကြီးနဲ့အညံ့ခံပြီးတော့အတွန်းလံပဲနေကြမယ်ဟေ့ဆိုရင်ထင်ရှားတဲ့ဗာဒရေးကောင်းဆောင်နေဆရာတော်ကြီးတွေသူတို့ကိုယ်ခွဲပါတယ်လို့ပါဇက်ကတဖွားဖွားပြောနေတယ်ထင်ရှားကြော်ကြတဲ့ဆရာတော်ကြီးတွေတို့အောင်တရဲဖြဲ့ရင်ဟေ့ဆိုနေကြံတာတော့အကုန်လုံးမလုပ်ရဲစရာဘာမှမရှိပါဘူးသူတို့ကအကုန်လုံးကိုဒါတက်မှန်ဖြတ်မယ်ဒီဆန္ဒရှင်အောက်ကလွတ်မြောက်မှတာလည်းရင်ယခုကြုံတွေ့နေရတဲ့ဒုက္ခတွေကနေအမြန်ဆုံးလွတ်မြောက်မှာဖြစ်ပါတယ်ဒေါ်လန်ကြီးမှတပါတခြားနီလမ်းမရှိပါဘူးလို့ဦးသိနေနေပြောကြလို့ပါ
အညာဒီတာမှာစစ်ကောင်စီကနေမြေရှင်းလင်းရေးနဲ့မြေပြင်စစ်ကြောင်းထိုးရမှာဖုံတော်ကြီးတွေပါမချမ်းပြစ်ခတ်တပ်ဖြတ်တာတွေကျူးလွန်ခဲ့ရုံသာမကဖုံကြီးကျောင်းဝင်းထဲမှာအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုပါစစ်ကောင်စီကကျူးလွန်ခဲ့တာဖြစ်ပါတယ်ဖြစ်စဉ်တိုင်းမှာလည်းပြစ်ခတ်တပ်ဖြတ်မှုတွေကို PDF တွေကကျူးလွန်တာလို့အပြစ်လွှဲချလေးရှိခဲ့တာပါတို့မြတ်စွာဘုရားကတန်ခါကိုဆဲရေးတိုင်းသွားခြင်းတန်ခါကိုညှင်းသေးခြင်းတန်ခါကိုလက်မရအောင်ပြုခြင်းတန်ခါကိုနေရာမရအောင်ပြုခြင်းတန်ခါကိုတပ်ဖြတ်ခြင်းစသဖြင့်တဲ့တပိမောက်ကံတွေရှိတဲ့ဒီဟာတွေကိုကျူးလွန်ခဲ့မယ်ဆိုလို့ရှိရင်ပတ်တာလေးကုသနာကံပြုရမယ်သူတို့သုံးကိုမခံရဘူးသူတို့အလူကိုမခံရဘူးဆိုတာရှိပါတယ်အဓိကကတော့သူတို့ ਨੇ ပတ်သက်ပြီးတော့မှလူမိုက်အားဖြင့်မလုပ်ဖို့ကျင်ဖယ်ရမယ်ဆိုတဲ့အနေထားမျိုးရှိတဲ့အခါမှာတပိမောက်ကံကလုံးဝထိုက်နေပြီလက်ရှိအချိန်မှာတော့သူတို့ဟာပစ္စုပန်ဒဏ်သင့်နေပါပြီဘုရားဘာသာဝင်တွေမကဘူးတခြားသောဘာသာဝင်တွေကပါဆက်ဆုပ်မှုတွေရောရှာမှုတွေဖြစ်လာပြီဖြစ်တယ်ဒါကြောင့်မို့လို့မဘာသာများအနေနဲ့လည်းပဲဓမ္မအဘက်ကရဲရဲရင်းရင်းမရက်တည်ပြီးတော့မှတိုင်းပြည်လုံးမှာရှိနေတဲ့တန်ခါအင်အားစုတွေပုံကြွပြီးတော့ကန့်ကွက်မှုတွေလုတ်တဲ့တဲ့အချိန်ရောက်နေပြီဒီအချိန်အထိစောင့်ကြမှာလဲဆိုတာကိုအတင်ပြောချင်ပါတယ်ဗျဝင်းနေမိန်တာယုံဆရာတော်ကြီးကိုတနက်နေ့ပြစ်ခတ်တဲ့သူတွေကိုစုံစမ်းအရေးယူဖို့ဆောင်ရွက်နေတယ်လို့စစ်ကောင်စီကဂျွန်21ရက်မနက်မှာထပ်မံထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာမြေပြင်ဖြစ်စဉ်အမှန်ပေါ်ပေါက်ရေးအတွက်လိုအပ်တဲ့ဖော်ထုတ်မှုတွေဆောင်ရွက်နေပြီးလိုအပ်တဲ့အရေးယူမှုတွေပြုလုပ်သွားမယ်လို့ပါရှိပါတယ်ဆရာတော်အသက်ခံရတဲ့ဖြစ်စဉ်မှာအမိန့်ပေးသူပြစ်ခတ်သူအားလုံးကိုတစ်ချိန်ကျရင်အပြစ်ပေးနိုင်ဖို့အမှတ်တမ်းယူနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG တမရယုံတာဝန်ရှိသူကလည်းပြောဆိုပါတယ်ဘာသာရေးခေါင်းဆောင်တွေကိုဖန်စီညှင်းပယ်ထောင်ချတာတပ်ဖြတ်တာတွေတက်တန်းကရပ်ဖို့အတွက်တောင်းဆိုတယ်နိုင်ငံတကာသိအောင်လုပ်နေတယ်အခုဆိုရင်ဒီပြုတ်ထွက်မှုကျူးလွန်တဲ့သူတို့ရဲ့ဆက်သားပဲခေါ်ခေါ်ရဲပဲခေါ်ခေါ်ဖားပဲခေါ်ခေါ်အဲ့ဒီလူတွေကိုကျွန်တော်တွေမှတ်တမ်းနေယူပြီးတယ်အပရုမိတ်ပေးတယ်ဘသူကျူးလွန်တယ်ဆိုတဲ့ဟာအချိန်မှအဲ့ဒီကျူးလွန်တဲ့လူတွေကိုအရေးယူဖြစ်ပေးတာကိုကျွန်တော်လုံဆောင်ပတ်တမ်းနေယူနေတယ်ဆိုတာနဲ့ကျွန်တော်ကြုံလို့ပြောချင်ပါတယ်ဝင်းနေမိန်တာယုံဆရာတော်ကိုစစ်ကောင်စီတပ်သားတွေကဝိုင်းဝန်းပစ်ခတ်တပ်ဖြတ်ခဲ့တဲ့အဖြစ်ကိုဝန်ခံတောင်းပန်ဖို့စစ်ကောင်းဆောင်ကိုကိုွယ်နေတဲ့တည်တကူဆရာတော်ရဲ့တပည့်ဒေါက်တာကောဝိဒာသီရီတည်တကူစတားကလူမှုကွန်ရက်ကနေတဆင့်တောင်းဆိုထားတာကိုတွေ့ရပါတယ်။ပဲခူးမြို့ဝင်းနေမိန်တာယုံကျောင်းတဲ့ဆရာတော်အရှင်မုံနေတာဘီဝန်သားရေးသားပြုစုခဲ့တဲ့ကျန်းကန်စာပေတွေဟာမြန်မာနိုင်ငံတွင်တိမ့်နဲ့ချီတဲ့စာတင်တန်ကားတွေမှီညမ်းလေ့လာခဲ့ရတာဖြစ်ပါတယ်။စစ်ကောင်စီနဲ့ပလဲနံသင့်ဖြစ်နေတဲ့ဆရာတော်ကြီးများကိုရှောက်ထားခြင်းပါလေအရှင်ဘုရားတို့ဗုဒ္ဓဟောထားတဲ့တရားတွေကိုဟောမှလားစစ်အာဏာရှင်စိတ်တိုင်းကြတရားတွေကိုဆက်ဟောမှလားမဟာနာဆရာတော်ကြီးအပြစ်ခံခဲ့ရတာမအားလားနားမှာဝဲနေတဲ့ဆရာတော်တွေအမှန်တရားကိုဟောကြားပေးပါအမှန်ကန်တဲ့တရားဓမ္မတွေကိုဘုရားဟောကြားထားတဲ့အချိန်ဟောကြားပေးဖို့အတွက်မေတ္တာရပ်ခံပါလေပဲခူးမြို့ဝင်းနေမိန်တာယုံကျောင်းတဲ့ဆရာတော်အရှင်မုံနေတာဘီဝန်သားရေးသားပြုစုခဲ့တဲ့ကျမ်းဂန်စာပေတွေကိုမြန်မာနိုင်ငံတွင်တိမ့်နဲ့ချီတဲ့စာတင်တန်ကားတွေမှီညမ်းလေ့လာခဲ့ရတာဖြစ်ပါတယ်2021 February လကနေ2024 April လအထိ3နှစ်ကျော်ကာလအတွင်းနိုင်ငံတော်ကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဘာသာရေးအဆောက်အုံ189ခုထိပျက်စီးခဲ့တယ်လို့ညံလင်းသစ်သုတေသနအဖွဲ့ရဲ့မှတ်တမ်းတွေကဖော်ပြပါတယ်အဲ့ဒီထဲကအများစုဟာစကိုင်းမကွေးချင်းဒေသမှာအဆိုးရွားဆုံးတက်ခတ်ခံရတာဖြစ်ပြီးဘာသာရေးအဆောက်အုံပေါင်း82ခုအထိပျက်စီးခဲ့ပါတယ်ကျွန်တော်သုတချမ်းသာပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆမ်းပါကျေးဇူးတင်ပါတယ်ရှင်